Hello guys and girls, it's me wife Gulor again from www.sandigur.com. Jo di tinga na sa biyo Android deployment on lila wame. Android deployment on lila me do di tinga na ma jo amya ai lou nai au ma mho bu. Ba jaung le so Android setting app project khu sa yei bu lo ma set up cha da do ja lai me. Ba jaung le tu ma jo SDK so le software development kit the ya me. ADD so le Android developer Android deployment tool the ya me. Android deployment tool ye naw de khu wa e click ko jaw lo the ya me. Da mae dai a long jaw wa pom ma a phi de khu si twa down mi lo a long jaw combine lo de အားလုံးတစုတစီရထားတာပေါ့အခုတော့ကျွန်တော်ကတစ်ခုစီတောင်းနေရမလို့တော့ဘာကြောင့်လဲဆိုတော့အဲ့ဒီမှာကျွန်တော်က new tab ဖွင့်ပြီးတော့ Firefox ရဲ့ address bar မှာ Firefox တုံတုံတခြား browser တုံတုံပေါ့ဗျာ AND Android.com ဆိုတစ်ချက်ရိုက်ထည့်လိုက်ဒါဆိုရင် Android.com မှာကျွန်တော်အားလုံးစုပေးတဲ့အနေအထားတစ်ခုရှိတယ်ဒီမှာဒီပုံစံရှိတဲ့ဆံမျက်နှာကို www.android.com နဲ့ဒီဆံမျက်နှာကိုရောက်လာရင်ကျွန်တော်အပေါ်ညာဘက်ကဒီ menu ကိုတစ်ချက်နှိပ်ပြီးရင် Android developer ဆိုတဲ့ link ကိုတစ်ချက်နှိပ်ထားလိုက်ဒါဆိုကျွန်တော်နောက်ထပ်ဆံမျက်နှာတစ်ခုခေါ်သွားလိုက်မယ်အဲ့ဒီဆံမျက်နှာမှာကျွန်တော်ကcome on ကြာလိုက်โอเคအဲ့ဒီဆံမျက်နှာမှာကျွန်တော်အောက်ကိုတစ်ချက်ဆွဲချဆွဲချပြီးတော့ဒီဆံမျက်နှာရောက်အောင်เนาะအောက်ကိုတစ်ချက်ဆွဲချဒီဆံမျက်နှာ developer.android.com/forward/index.html အဲ့ထဲရမယ်ကျွန်တော် get the sdk get the sdk ဆိုတာတစ်ချက်နှိပ်ဒါဆိုရင်နောက်ထပ်ဆံမျက်နှာတစ်ခုကိုခေါ်ရလိမ့်မယ်အမှတ်ကျွန်တော် sdk download လုပ်ရလိမ့်မယ်အဲ့တော့ download the sdk ဆိုပြီးတစ်ချက် download လုပ်လိုက်ဒါဆိုရင် license agreement အကြောင်းပြောလိမ့်မယ်ကျွန်တော်ကI have read and agree with the above term and condition ဆိုပြီးတစ်ချက်ဖတ်and check the check လောက်လိုက်ပြီးမိတ်ဆွေတို့ရဲ့ကွန်ပျူတာ operation system က 32 bit လား 64 bit လား bit လားယူလိုက်ကျွန်တော်က 32 bit တုံးတဲ့ကျွန်တော် 32 bit ကို download လုပ်မယ် 32 bit ကိုတစ်ချက်နှိပ်လိုက်တာနဲ့ download the sdk ATT band for windows ဆိုပြီးပြလိုက်မယ် click တစ်ချက်နှိပ်လိုက်ဒါဆိုရင်ကျွန်တော်တို့ကို download စတင်လုပ်လိုက်ရ download manager မှာပေါ်လာမယ်တခြား software တုံးလည်းတုံးပေါ့ ATT dash band dash windows dash access 86 or 32 bit operating system ပဲပြောရအောင်เนาะဒီမှာဒီလိုပေါ်လာနိုင်မယ်အဲ့ဒါမှန် download လုပ်လိုက် download လုပ်ပြီးွားရင်ကျွန်တော်ကတစ်ချက်လာပြီးတော့ download လုပ်တဲ့ဆံမျက်နှာကိုတစ်ချက်ဖွင့်ကြည့်လိုက်မယ်ဒါဆိုရင်ဟဲ့ဒီလိုဆံမျက်နှာတွေ့ရမယ် download ထဲကိုတစ်ချက်သွားကျွန်တော်က program file နဲ့မသိနေတဲ့အတွက်ကြောင့် program file နဲ့ဖွင့်ကြည့်ရင် download လုပ်ထားတဲ့ဆံအကောင်ဒီတိုင်းတွေ့ရလိမ့်မယ်เนาะ ATT band နဲ့ window 86 bla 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 ပေါ့เนาะ zip file သူ unzip လုပ်လိုက်ရင်ဒီမှာ folder တစ်ခုပေါ်လာလိမ့်မယ်ဒီနာမည်နဲ့အဲ့ဒီ folder ကိုကျွန်တော်နာမည်ပြောင်းထားတယ် Android plus eclipse တကယ်လို့မိတ်ဆွေတို့ download လုပ်ရင်ရမှာအောက်ဆုံးက zip file ပဲ zip file ကို unzip လုပ်လိုက်ရင်အပေါ်က file ရလာမယ်နာမည်ကတော့အတိုင်းမဟုတ်ဘူးကျွန်တော်နာမည်ပြောင်းထားတယ် Android plus eclipse ဆိုပြီးတော့ကျွန်တော်တို့ဟိုဒါ Android plus eclipse ကိုတစ်ချက်ဖွင့်ရင်ကျွန်တော် SDK manager လည်းရှိပြီ sorry ကျွန်တော်ဘာလို့တော့နှိပ်လိုက်တော့ SDK manager လည်းရှိပြီပြီးတော့ကျတော့ဒီမှာ eclipse လည်းရှိနေပြီဒါအားလုံးတစုံနဲ့ပါလာပြီ။ကျွန်တော်ကျန်တာတစုတစည်းတည်းပါလာပြီ။တစ်ခုတစုတစည်းတည်းချိတ်ဆက်ပြီးဒါအလုံးလုံးကတိတ်လွယ်သွားပြီ။ဒီမှာ SDK နဲ့ပတ်သက်တဲ့ folder ပါလာမယ်။အဲ့ဒါဘယ်အချိန်မှလဲဆိုတော့ကျွန်တော် download လုပ်လို့ရတဲ့ zip file ကို MC လုပ်လိုက်တဲ့အချိန်မှာကျွန်တော်လိုပဲနာမည်ပေးလို့ရတယ် Android plus eclipse ဆိုပြီးတော့ကျွန်တော်အစကအဲ့ဒီ site ကိုတိတ်မကြိုက်ဘူး။အမားတွေရှောက်ပြောခဲ့တယ်။တကယ်အခုနောက်ပိုင်းအဲ့ site ကတအားကောင်းလာပြီ။ eclipse SDK ATT အားလုံးစုပြီးတော့တစုတစည်းတည်းလုပ်ပေးထားတယ်။ပြီးကျွန်တော်နောက်တဲ့ folder တစ်ခုကိုဖန်တီးပြီးတော့အဲ့ဒီ folder နာမည်ကိုကျွန်တော်ပေးထားလို့ပဲ all project လို့ပေးလိုက်။ Android plus eclipse ဒီကောင်ကရလာတဲ့ extra လုပ်လိုက်လို့ရလာတဲ့ file နာမည်ကို Android plus eclipse ပြီးနောက်ထပ် all project ဆိုတဲ့ folder ကိုတိဆောက်ပြီးရင်နှစ်ချက်နှိပ်လိုက်ကြလောလောဆယ်တော့ကျွန်တော်ဘာမှမတင်သေးဘူး။ဘာကြောင့်တိဆောက်ရလဲဆိုတော့နောက်ပိုင်းကျွန်တော်ကဟာရီလို eclipse ကိုတစ်ချက်နှိပ်ပြီးဖွင့်ပြီး run လိုက်တာနဲ့ project ကိုဘယ်နေရာမှာတင်မလဲဆိုတာမေးလိုက်မယ်။ဒါဆိုရင်ကျွန်တော် all project မှာတင်မယ်ဆိုပြီးပြောရမယ်။အဲတော့အရင်ဆုံးကျွန်တော်ကဒီ extra လုပ်လို့ရလာတဲ့ file ကိုနှစ်ချက်နှိပ်ပြီးဖွင့် file down file တွေ့ရမယ်။ SDK manager SDK နဲ့ eclipse eclipse မှာ double click နှိပ်ပြီးဖွင့်ပြီးရင် eclipse.exe ကို double click နှိပ်ပြီးဖွင့်။ဒါဆိုရင် Android developer 2ဆိုပြီးတော့ပေါ်လာလိုက်မယ်။ ATT ATT ဆိုတာ Android developer 2 2ကဘာလဲဆိုတော့ကျွန်တော် SDK နဲ့ကျွန်တော် Android 2ချိန်ပြထားတယ်ကျွန်တော်တို့ဒါရိုက်ဒီဆာမျက်နှာကိုရောက်သွားတယ်ဘာကြောင့်လဲဆိုတော့3မီတာဖြစ်နေလို့မသုံးရရင်ကျွန်တော်တို့ပထမဆုံး pop up box လေးပေါ်လာမယ်အဲ့ကနေမိတ်ဆွေကိုအလုပ်လုပ်ပြီးတဲ့ project တွေဘာမှတိမ်းပါလေလို့မေးလိုက်မယ်မေးလိုက်ရင်မိတ်ဆွေကအမှတခါတည်းပါလာတဲ့ browse browse ဆိုတဲ့ button လေးကိုနှိပ်ပြီးတော့ hurry folder ကိုရောက်အောင်သွားပေးလိုက် all project ဆိုတဲ့ folder ကိုရောက်အောင်သွားပေးလိုက် okay အခုကျွန်တော်ကတော့ရောက်နေပြီရောက်နေတော့ကျွန်တော်ဒီမှာရလာတဲ့ဆာမျက်နှာကိုတစ်ချက်ဖွင့်မယ်ဒါ e click ကိုနှိပ်ရင်ဖွင့်လာမယ်ဆာမျက်နှာတရားတော့ဘာမှစိတ်မပူလေဒီလိုတစ်ချက်နှိပ်ချလိုက်ပြီးရင်ဒီမှာလာပြီးတော့ဒီပုံစံပါရက်ဆာမျက်နှာပေါ်လာလိုက်မယ်ကျွန်တော်ကတော့ဒီပုံစံကိုကြိုက်တယ်โอเค explore ဒီပုံစံကိုကြိုက် window ဒီပုံစံကိုကြိုက်တယ်ကျွန်တော်အရေးကြီးတဲ့အချက်တချို့တွားလုပ်မယ်ဒီမှာလာပြီးတော့ကျွန်တော်ဒီမှာလာပြီးတော့ဒီကောင်ကကျတော့ SDK လို့ခေါ်တယ် Android SDK SDK ဆိုတာ software development kit သူနဲ့သူကဘာတွေလုပ်ပြီးလဲဆိုတော့ကျွန်တော် target လုပ်ပြီးတော့တိဆောက်မဲ့ application target လုပ်တိဆောက်မဲ့ application ဆိုတော့ Android 2.2 version လား 1.5 version လား 4.3.3 version လားစသဖြင့်ဒီလို SDK version တွေကိုကျွန်တော် download လုပ်ထားဖို့လိုတယ်ဒါမှမဟုတ်ဘဲနဲ့ကျွန်တော်ကဥပမာကျွန်တော်တို့ရှိတာ 2.2 version ရှိပြီးတော့ကျွန်တော်က Android 4.2.2 ကို
deploy လုပ်ချင်တယ်ဆိုရင်အလုပ်ဖြစ်မှာမဟုတ်ဘူးဒါကြောင့်မလို့ဒီ SDK version မှာ version ကတိတ်အရေးကြီးတယ်ဒီဘက်ဟာကျွန်တော်နောက်မှရှင်းပြမယ်ဒီဘက် SDK ဆိုရဲ Android SDK Manager ကို double click ထောက်ပြီးဖွင့်လိုက်ဒါဆို single click နဲ့လည်းရပါတယ်ဒါဆိုဒီလိုဆာမျက်နှာပေါ်လာလိုက်မယ်ကျွန်တော်ကတော့အားလုံးတော်တော်များများကို install လုပ်ပြီးဒါအကုန်လုံးကို install လုပ်ထားဖို့လိုတယ်ဒီ install လုပ်တာတိတ်ကိုကြာတယ်ဒါကြောင့်မလို့ switch တိခံပြီးအလုပ်လုပ်ရမယ်တော်တော်ကြာတယ်ဗျတော်ယူကြာတယ်အဲ့တော့မိတ်ဆွေတို့လည်းကြာရင်ဒီတစ်ခုစီကို တခုစီကိုဖြည်းဖြည်းချင်း install လုပ်ပေါ့ဗျာเนาะအများကြီးမရှင်းပြတော့ဘူးဒီအကောင့်နေအားလုံးလိုအပ်တယ်ဘာကြောင့်လဲဆိုတော့ကို deployment လုပ်မဲ့ Android application ရဲ့ version အလိုက်ကျွန်တော်တို့အားလုံးကို install လုပ်ထားရမယ်ဒီကောင်ကတော့အားလုံး install လုပ်ရမယ်ကျွန်တော်တို့ဒီမှာလာပြီးတော့ Android 4.3 4.2.2 4.1.2 စသဖြင့်ပေါ့เนาะဒါတွေအားလုံး install လုပ်ထားရမယ်တော်တော်အချိန်ကြာမယ်ဒါပေမဲ့ကျွန်တော်ကြာရင်ကြာပါသေးဒါကလေးကြာရင်အလုံးမဖြစ်ဘူး system image တွေပါလွတ်နေလို့ပါလို့မဖြစ်အောင်လို့ဒီမှာ system image တွေရောအားလုံးကို install လုပ်ထားလိုက်အားလုံးဘုံလိုရနော်အားလုံးတကယ် install လုပ်လိုက်ရင်ကျွန်တော်လိုပဲ install လုပ်ပြနိုင်မယ်ဒီမှာ update available 2ဆိုပြနိုင်မယ်ကျွန်တော်လောလောဆယ် update မလုပ်သေးဘူးဒီကောင်ပိတ်လိုက်မယ်ပိတ်ပြီးတော့ကျွန်တော်ဒီမှာလာပြီးအလုပ်စလုပ်မယ်အဲ့တော့ SDK manager မိတ်ဆွေတို့အတွက်တိတ်အရေးကြီးတယ်လုံးဝမပေါ့ပါနဲ့အားလုံး install တော့လုပ်ထားပါပြီးကျွန်တော် emulator ကိုစတင်ဖန်တီးမယ်ဒီ emulator ကဘာအတွက်လဲဆိုတော့နောက်ပိုင်းကျွန်တော် code တွေရေးမယ် application အတွက်ပြီးကျွန်တော်ကဖုန်းမှာတစ်စင်ကမဆမ်းမယ်ဒီ computer မှာပဲဆမ်းလို့ရအောင်ကျွန်တော်က emulator ကိုတုံးတာ emulator ဆိုတာကျွန်တော်တို့ရဲ့ဖုန်းလိုပဲတဘောထားလို့ရပါတယ်ကျွန်တော် code တွေရေးပြီး emulator မှာ drive ဆမ်းတာဟာဖုန်းထဲမှာဆန်တာနဲ့အတူတူနေပါပါပဲเนาะအမ်မြူလေတာကိုကျွန်တော်တို့တစ်ချက်ဖွင့်လိုက်မယ်ဖွင့်လိုက်ရင်အမ်မြူလေတာမှာကျွန်တော်တို့ဒီတစ်ခုရှိနေတယ်ကျွန်တော်ပြန်ဖြတ်လိုက်မယ်ဒီတစ်ခုကို delete ဆိုပြီးတော့ဘာကြောင့်လဲကျွန်တော်အရင်သုံးထားတဲ့အမ်မြူလေတာအခုမိတ်ဆွေတို့နဲ့အတူတူကျွန်တော်လှုပ်ွားမယ်အမ်မြူလေတာကမိတ်ဆွေကိုစဖွင့်ရင်အခုကျွန်တော်ဖြတ်လိုက်ပြီတော့ဒါဒီလိုတစ်ချက်မိတ်ဆွေကိုနှိပ်ပြီးဖွင့်လိုက်ရင်ဒီပုံစံပေါ်လာလိမ့်မယ်တော့ဒါဘာမှအမ်မြူလေတာမရှိဘူးပြောချင်တာကမိတ်ဆွေတို့အတွက်ဖုန်းမရှိဘူးပဲဗျဆန်တက်ဖို့အတွက်ဒါကျွန်တော်လွယ်အောင်ပြောတာတော့တချို့ကဟိုလိုဒီလိုကျွန်တော်လာပြောနေနေမယ်အဲ့တော့ကျိုးပြောထားတာโอเคမဘာမှမရှိသေးရင်ကျွန်တော်က new ဆိုပြီးတစ်ချက်ဖန်တီးရမယ် new လို့ဖန်တီးတိုင်းကျွန်တော်တို့ AVD name ဆိုရင်ပေးလိုက်မယ် AVD ဆိုတာ Android Virtual Device Android Virtual Device name ကိုကျွန်တော်ကအခုကျွန်တော်အတိုင်းပဲပေးရင်ကောင်းတယ်เนาะဘာကြောင့်လဲဆိုတော့မမားဘူးဗျာအတူတူတော့ NEXUS Nexus 7 My Nexus 7လို့ကျွန်တော်ပေးမယ်ဒီ device ကိုကြာကျွန်တော်က device version ကိုကျွန်တော်တစ်ခါဘလို device မျိုးစားလဲဆိုတော့တတ်မှတ်မယ်ကျွန်တော်က Nexus 1 3.7480နဲ့800ကိုကျွန်တော်တစ်ချက်ယူလိုက်မယ်ဟုတ်ပြီနော်ပြီးရင်ကျွန်တော်က targeted ဆိုတာ targeted ဆိုတာ Android version ဘလောက်ကိုကျွန်တော်ကဖန်တီးมาလဲကျွန်တော်ဟိုမှာကျွန်တော်တို့က Android 2.2 အတွက်ဖန်တီးထားတယ်ဆိုရင် Android 1.5 ကလာပြီးတော့ကျွန်တော်တို့application ကိုတုံးလို့မရတော့ဘူး။ဘာကြောင့်လဲ?မြင်းတဲ့ကောင်တွေကတုံးလို့ရတယ်။နှိမ့်တဲ့ကောင်တွေကသူ့ထက်မြင်းတဲ့ကောင်ကလာတုံးလို့မရအောင်။မြင်းတဲ့ကောင်တွေကသူ့ထက်နှိမ့်တဲ့ကောင်ကတုံးလို့ရတယ်။အဲ့တော့ကျွန်တော်က Android 2.1 ကိုကျွန်တော်ဖန်တီးမယ်လို့တစ်ချက်ပြောလိုက်တယ်။ပြီးရင်ကျွန်တော်ဒီမှာအရေးကြီးတဲ့အချက်က hardware keyboard preset ကိုကျွန်တော်က check လုပ်ထားရမယ်။ uncheck တော့မလုပ်နဲ့ default ပုံမှန်အဖြစ်တူတူ check လုပ်ပြီးသားဖြစ်နေလိမ့်မယ်။ဒါအောင် uncheck တော့မလုပ်နဲ့ဒီလိုပဲ display is king with hardware control ကိုလည်း check လုပ်ထားဖို့လိုအပ်တယ်။ပြီးရင်ကျွန်တော်အောက်ကိုတွားခြင်း RAM မှာကျွန်တော်က32ထားထားတယ်။ကျွန်တော်တော့ကတော့ okay တယ်။ဘာကြောင့်လဲဆိုတော့ကျွန်တော် computer ကကျွန်တော် computer ဆိုတော့ကျွန်တော်ဒါအရင်တင်နေတဲ့ computer မဟုတ်ဘူးဗျ။အရင်တင်နေတဲ့ computer က 2GB ပဲရှိရဒီကောင်က 4GB ရှိရ RAM ကတော့အဲ့တော့ RAM ကိုကျွန်တော်က512အေးတုံးထားတယ်မိဆွေလည်း512လောက်တော့အနည်းဆုံးတုံးအောင်မယ်ဒီမှာ VM heap ကို32ထားထားတယ်ပြီးတော့ကျွန်တော်အောက်ကိုဆင်းလိုက်မယ် internet storage ကို200ထားထားတယ်ဒါတွေအားလုံးက default ထားလိုက်ကျွန်တော်ပြီးတော့ကျွန်တော် okay တစ်ချက်နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်ဒီမှာ Nexus 7ဆိုတဲ့ device တစ်ခုပေါ်လာပြီအဲ့ဒီပေါ်လာတဲ့ device ကိုကျွန်တော်စမ်းကျင်နေဆိုရင်သူ့ပေါ်မှာတစ်ချက် click နှိပ်ပြီးသွားရင် start ဆိုတစ်ချက်နှိပ်လိုက်ဒါဆိုရင်ကျွန်တော်ကဒီမှာ480နဲ့800ဆိုတဲ့emulator တစ်ခုကိုဖန်တီးပေးလိုက်မယ်ကျွန်တော် launch ဆိုပြီးတစ်ချက်နှိပ်လိုက်ခဏဆောင်းရမယ်ခဏဆောင်းရဒီလိုပုံစံပေါ်လာပြီးတော့ emulator စပြီးအလုပ်လုပ်လိုက်မယ်ဒီ emulator အလုပ်လုပ်တာက computer နှိပ်နေလို့မြန်လို့ကြာတတ်ပါတယ်တိတ်ပြန်တဲ့ computer လောက်မှတော်တော်လေးကြာတယ်အခုကျွန်တော် computer က run 6GB ရှိတယ်တော်တော်လေးမြန်တယ်ဒီဘက်က computer ကျွန်တော်အရင်တင်တဲ့တင်ကန်းစာတိတ်အရင်တင်ကန်းစာတွေအားလုံးတင်တာဟို laptop နဲ့တင်တာတကောင်က desktop တော်တော်လေးမြန်တယ်ဒီတော်တော်မြန်ပါတယ်ဆက်ကောင်လောက်မှ3မိနစ်လောက်ဆောင်းရတယ်အဲ့တော့မိတ်ဆွေဘယ်လောက်ဆောင်းရမလဲမိတ်ဆွေတို့ခဏတိခံပြီးဆောင်းပါအခုကျွန်တော်ကဆောင်းနေတဲ့အချိန်မှာကျွန်တော်နည်းနည်းပြောစရာရှိတာတချို့ပြောမယ်။ဘာပြောစရာရှိလဲဆိုတော့ကျွန်တော်တင်တဲ့တင်ကန်းသားတွေမိတ်ဆွေတို့ကရီမန်းချက်တွေတအားကျင့်ကြီးနေလိမ့်မယ်။ဖြစ်ရှင်စိတ်တွေတအားများရများလဲမှာအားလုံးကိုမိတ်ဆွေတို့ဒီဖြစ်ရှင်စိတ်များတာရီမန်းချက်ကြီးတာတိတ်ကောင်းပါရဲ့။ဒါပေမဲ့ဘလို့လဲဟိုဝရီးယလွန်တော့ဝရီးယလွန်ရင်ဘာဆိုက်တယ်လဲ။ Come on ဝရီးယလွန်ရင်ဟောကျွန်တော်မပြောတတ်တော့ကျွန်တော်ဥပမာတစ်ခုပေးဖို့ဆိုပြီးတော့ထားလိုက်တော့ဝရီးယ Come on ဝရီးယလွန်ရင်မဟုတ်ဘူး။ဘာလဲ။သမားရီလွန်တော့ဘာဖြစ်လဲဟာမဟုတ်ကြထားလိုက်တော့တအားလှုပ်ချင်စောတွေကြီးပြီးဟိုရောင်ဒီရောင်နဲ့တခါလေးလူတွေကလေနေတတ်တယ်ဗျာနော်အဲ့လိုမဖြစ်အောင်လို့မိတ်ဆွေတို့တကယ်ကြိုးစားဖို့ပဲလူတွေကျွန်တော်တင်ကန်းသားအတိုင်းပဲတစင့်စီသွားပါမိတ်ဆွေတို့တကယ်တက်သွားအောင်ကျွန်တော်တင်ပေးပါမယ်နော်အဲ့ဒါနံပါတ်1ချက်ဒုတိယချက်ပြောချင်တာစိတ်ထဲမကြဘူးဗျာနော် Android deployment
ဟိုကြားရတာလဲနဝင်ပီတာပြီးတော့နဝင်ပီတာပြီးတော့မနောပီတီဂွန်းစီထိစရာကောင်းတယ်အဲ့လိုပဲ Android application လေးတွေကလည်းလူတိုင်းတုံးနေတော့အာနာမည်ကြီးဖို့အတွက်လွယ်တယ်ပေါ့လေနော်အမေ Android ကကျွန်တော်တို့ဒုက္ခပေးနိုင်တယ်တကယ် develop လုပ်တဲ့အခါကျဘယ်လိုဒုက္ခပေးလဲဆိုတော့သူရဲ့ life cycle လေးတခုမှာ okay ဒါပဲကျွန်တော်အခုလုပ်မဲ့ခေါင်းကဒီပုံကျွန်တော်မကြိုက်ဘူးဒီကောင်ကျွန်တော်မကြိုက်ဘူးဒါပေမဲ့ခဏထားလိုက်ဒီပုံမဲ့ကျွန်တော်ထားထားမယ်ဒါပေမဲ့ဒီကောင်ကိုမကြိုက်ရင်ကျွန်တော်ဘာလုပ်မလဲဆိုတော့ come on stupid shit ဘာလို့ဒီပုံဖြစ်နေအောင် Android level 8ကျွန်တော် edit တစ်ချက်လုပ်လိုက်မယ်နော် edit တစ်ချက်လုပ်မယ် Android level 7ဖြစ်နေတာ shit okay သူကျွန်တော်က 2.2 API level 8ကိုကျွန်တော်တစ်ချက်ပြောင်းကြည့်လိုက်မယ်အပြောင်းလဲပါရှိလိုက်မယ်တစ်ချက်ကြည့်မယ် save လိုက်မယ်တစ်ချက်နှိပ်ပြီးတော့ start တစ်ချက်နှိပ်လိုက်မယ် long တစ်ချက်နှိပ်မယ်ခဏဆောင်းလိုက် okay API level 8လာနိုင်မယ်ကျွန်တော်ပြောနေတာဆက်ပြောအောင်မယ်ခဏလေးအဲ့တော့အဆုံးအပြောပေါ့ဗျာနော် application ဖန်တီးနိုင်ရင် နာမည်လည်းရနိုင်တယ်လို့အောင်မြင်မှုလည်းရမယ်ပေါ့နော်ဒါပေမဲ့ပြက်နာနည်းနည်းရှိတယ်ပြက်နာပါနည်းနည်းရှိလဲဆိုတော့ဒီကောင်းအောင်ကျွန်တော်ကဒါမှမတုံးသေးဘူးကျွန်တော် okay ပြက်နာနည်းနည်းရပါရှိလဲဆိုတော့ life cycle ကတားလှလုံးအကြီးတအားကောင်းလုံးအကြီးဒါပေမဲ့ပြက်နှာရှိတာဟဲ့ life cycle မှာ fora အများကြီးပါတယ်သူအလုပ်လုပ်ဖို့အတွက်လေနော် fora အများကြီးပါတယ်ကျွန်တော်လိလတရားအများကြီးရှိရပြန်တော့အဲ့တော့ဟိုရုတ်တရက်တွားတွေ့ပြီးရုတ်တရက်အားပါလိလလိုင်းခေါင်းရှုပ်သွားမယ်ဗျအဲ့တော့ကျွန်တော်တင်ပြတဲ့အတိုင်းလေးပဲကျွန်တော်တို့ဒီနေ့ဒီ fora ကိုပဲအလုပ်လုပ်လို့ဆိုဒီ fora အကြောင်းပဲလိလာမယ်ဒီ fora နဲ့ပတ်သက်တာကိုကျွန်တော်ပြောရမယ်ကျန်တဲ့ fora တွေအတွက်တိတ်ဆိတ်မပူနေအောင်လိုအပ်တာတွေကိုတဆင့်စီသွားမယ်ဒါမှမဟုတ်မိတ်ဆွေတို့ကအုံနောက်ထဲကိုတပြိုင်တည်းတွင်းမယ်ဆိုရင် android ကမိတ်ဆွေတို့ use မှာပါ use မှာပါဆိုတော့ကျွန်တော်စိတ်သက်ကြသေးမှာကိုပြောတာပါနော်โอเคเออไซต์ไม่จ่ายอ๋อเดี๋ยวจะပြောရတယ်โอเคไซต์ไม่จ่ายอ๋อเดี๋ยวจะပြောရပါဟောပါပြောရကြံနေလဲအဲ့တော့တဆင့်စီပဲတွားပါကျွန်တော်မနေ့ပြန်ဒီနေ့က setting ချတာပြီးွားပြီဆိုရင်မနေ့ပြန်ကြာရင်ကျွန်တော်က activity အကြောင်းလေးလာမယ်နောက်တစ်နေ့ intense အကြောင်းလေးလာမယ်နောက်တစ်နေ့ကြာရင်ကျွန်တော်က intense တွေမှာပါဝင်တဲ့အဆုံးအားလို့ကျွန်တော်တို့တီထွင်ထားတဲ့ဘတ်တန်လေးကိုနှိပ်လိုက်ရင် miss call တွေကိုပြရမယ်ကျွန်တော်တို့ဒီထွန်းထားဘတ်တန်လေးကိုနှိပ်လိုက်ရင် dial number တွေကိုပြရမယ်စသဖြင့်ပေါ့ဗျာเนาะ message တွေပါမယ်ပြရမယ်ကျွန်တော်တို့လက်တွေ့ application လည်းအများကြီးလုပ်ရမယ်เนาะဒီမှာပဲဆုံးသွားလို့ note application တွေကျွန်တော်တို့မှာဒီ style ကျွန်တော်လိုချင်တာ this style okay get hello guys don't give me that shift okay တစ်ချက်နှိပ်လိုက်ရင်ကျွန်တော်ဒီ application ကိုတစ်ချက်နှိပ်လိုက်ရင်ဒါမျိုးပေါ်လာနိုင်မယ် okay ဒီ style ကျွန်တော်လိုချင်တာအဲ့ဒီ style ရဖို့အတွက်ကလိုလေလေးပဲကျွန်တော်ဘာလုပ်ရလဲဒီမှာလာပြီးတော့edit ကိုကျွန်တော်ချက်နှိပ်လိုက်မယ် my nexus 7ထည့်ရတယ် nexus 1 2.7 blah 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 ကျန်တဲ့ version လည်းပြလို့ရပါတယ် android 2.2 ကိုပေါ့ဆန်းကြည့်ပေါ့ကျွန်တော်ကအများကြီးမဆန်းဘူးကျွန်တော်တိတ်လဲအလုပ်တာလဲတအားကြီးမကြားသေးဘူးနောက်တစ်ခုကသူများခိုင်းလို့ကျွန်တော်လုပ်နေတာပဲပါနောက်တစ်ခုကဒီကောင်ကခင်မလူလူကြိုက်များလာပြီအဲ့တော့ကျွန်တော်မလုံးမဖြစ်လုံးရမယ်ဆိုတော့တည်တယ်ဒါကြောင့်မလို့လုံးအောင်နာโอเคကျွန်တော် setting ချထားတဲ့အတိုင်းအားလုံး setting ချနိုင်တော့ okay လိမ့်မယ်ဒါတော့တခြားကြည့်ပြီး setting ချပါโอเค there we go ဒီကောင်ကိုကျွန်တော်ပိတ်လိုက်တော့မယ်ပိတ်လိုက်တော့ကျွန်တော်အခုဘာအရင်စလုပ်မလဲဆိုတော့ application တစ်ခုဖန်တီးမယ်မဖန်တီးခင်ကျွန်တော်ကဖန်တီးမယ်ဗျာမဖန်တီးခင်နေလုံးမိတော့အဲ့တော့ project တစ်ခုဖန်တီးမယ်ဒီ project တစ်ခုဖန်တီးဖို့အတွက်ဒီမှာဆိုရင်ကျွန်တော်က file တွေ့ရမလားဒီမှာ file เนาะဒီကောင်ကိုကျွန်တော်နည်းနည်းပြန်ပြန်ဒီကောင်က screen resolution မညီဘူးကျွန်တော် flat tv ကိုdesktop နဲ့ဟုတ်ပါဘူး mon flat tv ကိုကျွန်တော် system ဘုံးနဲ့တွဲထားတာဗာလဲဒီကောင်ကိုခေါ်တာအောင်နာမည်မိကုန် monitor နဲ့တွဲ monitor ကို flat tv လို့ထားပြီးတော့အဲ့က system ဘုံးကိုကြတော့ကျွန်တော်က desktop system ဘုံးတွဲထားတာအဲ့တော့ဒီ file ကိုတစ်ချက်နှိပ်မယ်နှိပ်ပြီးတော့ new ကိုသွားမယ် new မှာကျွန်တော်ဟိုဒီမှာ sorry file new ကနေပြီးတော့ကျွန်တော်က android application project ဆိုပြီးတစ်ချက်နှိပ်လိုက်မယ် okay ဒါဆိုရင်ကျွန်တော်တို့ application new android application project တခုဖန်တီးဖို့အတွက် application name ဝင်ပြီးရဒီ application name ဆိုတာကapp name ဆိုတာအသုံးပြုလူတွေမြင်ရမယ်ကျွန်တော်ရဲ့ android နာမည်ပေါ့ဗျာနော်မိတ်ဆွေတို့ဖုန်းမှာနောက်ပိုင်းကျွန်တော်တို့ကြည့်ရင်ဥပမာကျွန်တော်တို့ကကျွန်တော်အခုပေးလိုက်မယ် wifi ရ wifi လို့ပေးလိုက်မယ် w ကိုအကြီးနဲ့ထားရမယ် sorry wifi ရ wifi လို့ထားလိုက်မယ်ဒါဆိုရင်နောက်ပိုင်းကျွန်တော်ရဲ့ application မှာမြင်ရမှာဒီ wifi ဆိုတဲ့နာမည်အခုတိတ်တီးသဘောပေါက်ချင်မှပေါက်မယ်ဒီတိုင်းလေးပဲသဘောပေါက်ထားလိုက်ဒီတိုင်းလေးပဲမှတ်ထားလိုက်ပြီးရင်ကျွန်တော်ကဒီမှာလာပြီးတော့ဒီ package name ကကြတော့ကျွန်တော်ဒီ package name ကအရေးကြီးတယ်ဗျာဘာကြောင့်အရေးကြီးလဲဆိုတော့ကျွန်တော်နှစ်ခုရဲထားရင်လည်းရဆိုကြပါစို့ကျွန်တော်တို့ကကျွန်တော် waifer.com လို့ကျွန်တော်ထားလိုက်ရတယ်ဒါပေမဲ့ဒီကောင်ကြတော့ဟိုကျွန်တော် application ကို Google Store မှာတော့တင်ရင်ကြတော့လက်တင်ခံမှာမဟုတ်ဘူးဘာကြောင့်လက်တင်မခံလဲဆိုတော့သူက package name က unique ဖြစ်ရမယ်ဗျဒီလိုဖြစ်ရမယ် waifer ပြီးတော့ကျွန်တော်တို့မှာ codacon.waifer.wifer ဒါဆိုရင် unique ဖြစ်တယ်ပေါ့သူက .20 ပါပြီးတော့အဲထဲမှာအလုပ်လုပ်ရမယ်ကျွန်တော် website name ကိုဒီကြားထဲမှာထည့်ပြီးရင် application name ကိုနောက်မှာထည့်လိုက် application name ဆိုတော့ကျွန်တော်အဆုံးအပြောခဲ့လို့နောက်ပိုင်းဖုန်း screen မှာမြင်နေရမယ်ကျွန်တော် application လေးရဲ့နာမည်ပေါ့
ဒီမှာကျွန်တော်ဒီမှာ minimum min okay ဒီကဒီသုံးခုကိုကျွန်တော်ထပ်မပြောတော့ဘူးเนาะ minimum requirement SDK ဒါ minimum requirements SDK ဆိုတာကျွန်တော်တို့ရဲ့ application ကိုသူများတယောက်ကသုံးတော့မယ်ဆိုရင်အဲ Android phone ရှိတဲ့လူတွေကသုံးတော့မယ်ဆိုရင်ပေါ့အဲ့ဒါဆိုရင်သူရဲ့ Android phone မှာရှိတဲ့ Android version ဘလောက်အနိုင်ဆုံးဘလောက်ဖြစ်ရမလဲဆိုတော့ကျွန်တော်သတ်မှတ်ရတယ်အခုကျွန်တော်က2.2 လို့တက်မှတ်ထားတာဒါဆိုရင်ဟို Android version 1.5 កောင်းនេះကျွန်တော်တို့ CPU လာကက်လို့မရတော့ဘူးဖះသုံးလို့မရတော့ဘူးပေါ့ဒါပေမဲ့ Android 4.2 ကတော့သုံးလို့မရဘူးလားသုံးလို့ရတယ်သူထက် version မြင်လာသုံးလို့ရတယ်သူထက် version နဲ့လာသုံးခွင့်မရှိတော့ဘူးပြီးတော့ targeted SDK ကျွန်တော်တို့က bare SDK ကို target ထားမှာလဲကျွန်တော်အမြင့်ဆုံးကို target ထားတင်တယ်ဘာကြောင့်အမြင့်ဆုံးကို target ထားတင်လဲဆိုတော့အမြင့်ဆုံးကို target ထားရတဲ့ယူရချက်ခါလေးကြောင့်အမြင့်ဆုံးကို target ထားတင်တဲ့ယူရချက်ကိုနည်းနည်းလေးမေ့နေတယ်ဘာကြောင့်အမြင့်ဆုံးကို target ထားတင်လဲဆိုတော့ကလေးတော့အမြင့်ဆုံးထိုက်ခဲ့ထားတဲ့အခါကျရင် API level အမြင့်ဆုံးအနည်းဆုံးကိုတစ်ချက်ဗာနဲ့ရွေးလဲဆိုတော့သူရဲ့ API level နဲ့ရည်ညွှန်းတယ်ပြန်တော့ API ဆိုတော့ကျွန်တော်ဆုံးမပြောခဲ့လို့ပဲကျွန်တော်ရှင်းပြမယ်လို့ပြောထားတယ်ဒါပေမဲ့မရှင်းပြရသေးဘူးအမြင့်ဆုံးထိုက်ခဲ့ထားခြင်းအပြင်နောက်အမြင့်ဆုံးထိုက်ခဲ့ထားပြီးတော့နောက်ဆုံးပေါ်တဲ့ application Android AI version နဲ့ကျွန်တော်စမ်းသပ်လို့ရတဲ့ဘောပေါ့ဗျာနော်ဒီအမြင့်ဆုံးထိုက်ခဲ့ထားရင်လောလောဆယ်ကျွန်တော်ပြောရနည်းနည်းရှုံနေမှာထားလိုက်ရိုင်းမှာထားလိုက်သူ default ပဲ Android 4.5 ပဲထားဒီကောင် Android 4.3 ပဲထားနောက်ဆုံးပေါ်တဲ့ကောင်ကိုပဲကျွန်တော်ထားမယ်နော် combine with ဒီကောင်နေနဲ့ combine လုပ်မယ်လို့ကျွန်တော်ပြောထားတာနော်အာဒီမှာကျတော့ကျွန်တော်က Hololive Deck Action Bar ဆိုပြီးတော့ကျွန်တော် Action Bar တစ်ခုထည့်ထားတယ် name ထည့်လဲရလောလောဆယ် Action Bar ကို theme ကိုသူ့အတိုင်းတူထားလိုက်မယ် theme မပြောင်းနေတော့ဘူးပေါ့ဗျာ name ဆို theme မရှိဘူးပေါ့နော်ဒါ Hololive Deck Action Bar နဲ့ကျွန်တော် theme ထားထားလိုက်မယ် theme ဆိုတာကျွန်တော် Android မှာပေါ်မဲ့မျက်နှာပြင်ကစာမျက်နှာရဲ့အရာအတွေးကိုကျွန်တော်ပြောတာပါပဲတက်ပုံကိုပြောတာပါပဲเนาะအခုကျွန်တော်မရှင်းအသိမရှင်းပြခဲ့တာကရှင်းလူလူနဲ့ရှုပ်တော့အောင်လုပ်ခဲ့တာကဒီ targeted version targeted version ကတော့ကျွန်တော်အဆုံးအလုံးအမြင့်ဆုံးထားရမယ်အမြင့်ဆုံးအုံးကိုထားရဲဆိုတော့ကျွန်တော် API level ကိုပြောတာပါအမြင့်ဆုံးဆိုရင်အဲ့ဒါမှာကျွန်တော်နောက်ပိုင်းပေါ်လာတဲ့ Android version နေနဲ့တွဲပြီးအသုံးပြုလို့တင်တော်မယ်ကောင်းမယ်ပေါ့เนาะပြီးရင်ကျွန်တော်တို့ data တိုင်းကျွန်တော်အခုဖြည့်လို့ဖြည့်ပြီးွားပြီဆိုရင်ဒီတစ်ခုကတော့ minimum requirement ကတော့ကျွန်တော်က 2.2 ထားရဲဆိုရင်ကျွန်တော်အဆုံးအပြောလို့ပဲ 2.1 ကလာသုံးလို့မရတော့ဘူးသူ့အောက်ကောင်သုံးလို့မရဘူးသူ့အောက်ကသူ့ဘောကောင်သုံးလို့ရမယ်Okay good next ကိုဆက်သွားမယ်။နောက်ဆိုရင်ကျွန်တော်က create custom log blah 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 ဆိုပြီးတော့ two လို့ default ဖြစ်နေမယ်။ဘာအောင်မှတော့မထီနဲ့ next ကိုနှိပ်ရအောင်။ next ကိုနှိပ်တဲ့အခါမှာဓာတ်ပုံရွေးဖို့ပြောတယ်ဗျာ။ကျွန်တော်ဓာတ်ပုံဆိုအဆုံးအလို application လေးကိုကျွန်တော်တို့ရဲ့ application လေးပြီးွားရင်သူများတွေကသူတို့ဖုန်းမှာကြည့်လိမ့်မယ်။ဖုန်းမှာကြည့်တဲ့အခါကျရင် application ရဲ့ဓာတ်ပုံလေးတော့ပါနေရမယ်။အဲ့ဒီဓာတ်ပုံလေးကိုကျွန်တော်ကဒီမှာလာပြီးတော့ထည့်ရမှာ။ကျွန်တော်ဒီပုံလေးမထည့်ဘူး။ကျွန်တော်ကပုံတစ်ပုံရှိတယ်။အဲ့ပုံတစ်ပုံကိုကျွန်တော်သွားယူလိုက်မယ်။ပုံမှာရှိလေဆို fuck ဘောမှာရှိတယ်Facebook လား fuck ပါလား okay whatever ကျွန်တော် Facebook မှာရှိရယ် photo ကျွန်တော်တစ်ချက်သွားလိုက်မယ်သွားပြီးတော့ကအလိုင်းဟာနည်းနည်းကြာလား sorry photo သွားပြီးတော့အောက်ကိုဆင်းတူတူဝင်တင်နေတော့မယ်ခဏဆောင်းအောင်မယ်အောက်ကိုဆင်း okay ဒီပုံကိုကျွန်တော်ယူမယ် right ဒီပုံကိုတစ်ချက်နှိပ်လိုက်မယ်နှိပ်ပြီးတော့ right click ထောက်ပြီးတော့ save image as ဆိုပြီးတော့ကျွန်တော်ဒီတက်ပုံကိုခဏတိမ့်ထားမယ်picture ထဲမှာတိမ့်မယ်wifi ရ wifi ဆိုတော့ wifi ဆိုပြီးတိမ့်လိုက်မယ်ပြီးရင်ကျွန်တော်ဒီကောင်ခဏအောက်ချထားလိုက်မယ်အောက်ချပြီးတော့ဒီပြန်သွားမယ် photo တစ်ချက်သွားမယ်သွားပြီးတော့ pictures ကိုတစ်ချက်သွားမယ်အဲ့အလိုင်းဝါ picture ကိုတစ်ချက်သွားမယ် wifi ကို right click ထောက်ပြီးတော့ open with photoshop cs6 နဲ့ကျွန်တော်ဖွင့်လိုက်မယ်ဒါဆိုရင်ကျွန်တော် photoshop ထဲမှာနည်းနည်းလေးတီးဖြတ်လိုက်မယ်ဗျာအမြန်လေးဒီကောင်ကိုတီးဖြတ်ပြီးွားရင်ကျွန်တော်တို့ရဲ့ application ရဲ့ logo အဖြစ်ကျွန်တော်တုံးမယ်နောက်ပြိတ္တရရဲ့ဖုန်းထဲမှာထည့်အမြင်ရမယ်ပုံပေါ့ဗျာနော်โอเคဒီကောင်တလောက်ရှိတယ်ဒီကောင်ကျွန်တော်ခဏနည်းနည်းဖြတ်မယ်နည်းနည်းဘာနဲ့ဖြတ်မလဲဆိုတော့ဒီကောင်နဲ့ဖြတ်ချလိုက်မယ်အော် come on don't give me that shit โอเคဒီကောင်နဲ့ဖြတ်ချလိုက်မယ် enter ခေါ်လိုက်မယ်နောက်တစ်ထပ်ဖြတ်အောင်ပဲဗျာဒီကောင်ကကောင်းပြီအာဒီကနေထပ်ဖြတ်မယ်โอเค goodတလောက်ပဲဖြတ်လိုက်မယ်ကျွန်တော်ဘာမှတော့အများကြီးမလုပ်ဘူးဒီမှာ right click ထောက်မယ် okay နှိပ်မယ် background layer ကိုကျွန်တော်က background ကို crops good လာပါပြီသူနားမလှဘူးပြောဒါပဲထားလိုက်ပါတော့unboxed ဆိုပြီးတော့ကျွန်တော်ကသူ့ကို unbox ချက်လုပ်လိုက်မယ်ပြီးတော့သူ့ကိုကြီးလိုက်မယ်ပြီးတော့သူ့ရဲ့ site ကိုလည်းနည်းနည်းလေးအများကြီးကြီးလို့မရဘူး okay ဒီလောက်ပဲထားလိုက်မယ် okay တစ်ချက်နေမယ်ကျွန်တော်ကဒီမှာ CSS ဆိုပြီးတော့ကျွန်တော်လာပြီးဘာလို့တိမ်မလဲဆိုတော့PDF မဟုတ်ကျွန်တော် PNG နေတဲ့တိမ်မှာဖန်ပုံဒီ PNG ပုံတွေကပို့ပြီးကောင်းတယ်ဗျဘာဖြစ်လို့လဲဆိုတော့ my picture ထဲမှာ PNG ပုံဖြစ်တိမ်မယ် wifi.png save PNG ပုံတွေက Android နဲ့ပို့ပြီးတင်လို့လဲနောက်မှကျွန်တော်ရှင်းပြမယ်နောက်ကျွန်တော်အများကြီးရှင်းပြရစီဒါနဲ့ပတ်သက်ဒီမှာတော့ wifi.png ကိုအဲ့ပုံကျွန်တော်သွားယူမယ်ဒီမှာ browse တစ်ချက်နှိပ်လိုက်မယ်ဒီကောင်မှာ browse တစ်ချက်နှိပ်ပြီးတော့ wifi.png ဆိုပြီးတော့အောက်မှာရှိတဲ့ file ကို
တချမ်းဒါပဲ click နှိပ်ပြီးလိုက်ဒါဆိုရင်ကျွန်တော်ရဲ့ကျွန်တော်ရဲ့ application icon လေးပေါ့ဒီကောင်ဖြစ်လိုက်မယ် next ကိုတချမ်းနှိပ်ဒီမှာ blank activity creativity next ကိုတချမ်းနှိပ်လိုက်ရင် main activity ဆိုရဲ class ကိုကျွန်တော်တို့တိဆောက်ပေးလိုက်မယ်၄အောက်က activity.main ဒါမှမဟုတ်ရှင်ကျွန်တော်၄အောက်နာမည်ကိုပြောင်းခြင်းလဲ main လို့ပဲပြောင်းလိုက်လဲပြန်နာမရှိဘူးမဆူရစိတ်ကြိုက်ပဲပြီးရင်ကျွန်တော် navigation type ကို none လို့ပဲဒါ default ပဲ finish တစ်ချက်နှိပ်လိုက်ဒါဆိုရင်ကျွန်တော်တို့ဒီမှာဘေးမှာ project တစ်ခုဖန်တီးပေးနေမယ် project name က wifi လို့ဖြစ်နေလိမ့်မယ်ဒီမှာဘေးမှာเนาะ project တစ်ခုရပြီအာသူအလုပ်လုပ်နေစေပဲတဲ့ကွန်ပျူတာလောက်မှမနိုင်ဘူးလေသူเนาะ okay ရပြီအလုပ်လုပ်ရပြီဆိုတော့ဒီမှာကျွန်တော် wifi project ရှိတယ်ဘေးကနေပြီးတော့ navigation လေးကိုတစ်ချက်နှိပ်လိုက်အောင်မှာကြာလာမယ်အဲ့ထက်ကျွန်တော်တို့ဒီ layout က main ကိုပွင့်နေတာဒီထဲမှာကျွန်တော်တို့အရေးကြီးပြီးသုံးသွားမှာကလောလောဆယ် layout ကိုသုံးသွားမယ် main .rd src ဆိုရယ် soft file တွေကကျွန်တော်တို့ java code တွေအကြောင်းနဲ့တွားကြည့်နေတာပဲ java code အကြောင်းနဲ့တွားကြည့်တော့ soft file ကိုတစ်ချက်ဖွင့်ဒါပေမဲ့ကျွန်တော် coder scom.coder.wifi ဆိုရယ် package ခုရှိတယ်သူ့ double click နဲ့ဒီမှာလာပြီးတော့ကျွန်တော် main activity တစ်ခုတွေ့ရမယ်ကျွန်တော်အဆုံးအပြခဲ့တဲ့ main activity ဖန်တီးမယ်လို့ကျွန်တော်အဆုံးတစ်စီပြောခဲ့လေနော်ဟာအစစ်ကြီးပြောခဲ့တာတကယ်ပြောခဲ့တယ်လေမိတ်ဆွေတို့ကျွန်တော်ဒီမှာဥမာမပြတော့ဘူးပြကျွန်တော်ပြောခဲ့တယ်ဘာဖြစ်လို့ပြောခဲ့လဲဆိုတော့နောက်ဆုံးပါလေဗျာ activity တစ်ခုတည်ဆောက်မယ်အဲ့လိုပဲကျွန်တော် layout တစ်ခုတည်ဆောက်မယ်ဆိုမှ main activity ပါခဲ့လေနော်အာသူ့လိုဒီဟိုကျွန်တော်တွားပြီးတော့ project တစ်ခုစတင်တည်ဆောက်တဲ့အခါမှာအခုကျွန်တော်ဟိုဒီကောင်ကိုကြည့်ပြီးတော့ဒီကောင် main.xsound လေးမှာနှစ်ခုလုံးကိုပိတ်လိုက်မယ်ဗျာနှစ်ခုလုံးကိုပိတ်လိုက်ရင်မိတ်ဆွေတို့ main.xsound ဘယ်လိုဖွင့်မလဲဆိုတော့ကျွန်တော်ပြချင်လို့ wifi ကိုတစ်ချက်ဖွင့်မယ်ပြီးတော့ဒီထဲမှာကျွန်တော်ကဒီ rust folder ကိုတစ်ချက်ဖွင့်မယ် rust folder ထဲမှာကျွန်တော် layout ဆိုတဲ့ကောင်ရှိတယ် layout ကိုဖွင့်ပြီး main.xsound ကိုတစ်ချက်ဖွင့်လိုက်ဒီပုံစံလေးမြင်ရမယ်ဒါကျွန်တော်ရဲ့ android project ပဲเนาะကျွန်တော်ပုံနဲ့ကြီးလိုက်မယ်မိတ်ဆွေတို့မြင်ရလို့အဲ့လိုဒီပုံစံလေးပဲဒါနောက်ဖုန်းမှာပေါ်မယ်ပုံစံလေးပဲမှ wifi ထဲကျွန်တော်ရဲ့ logo လည်းမြင်နေရပြီအခုကျွန်တော်အရင်ဆုံးပါလို့ရမလဲဆိုတော့ဒီအပေါ်ကAndroid version ကိုတစ်ချက်နှိပ်ပြီးတော့ 4.3 ဖြစ်နေတယ်ကျွန်တော်အဆုံးအပြော 2.2 ကိုတည်ဆောက်မှာဆိုတော့ API level 8နဲ့ 2.2 ကိုပြောင်းလိုက် Okay good ဒါဆိုရင်ရပြီဒါရရင်ဗာနည်းနည်းဆက်လုပ်ခြင်းလေးလဲဆိုတော့ကျွန်တော်တို့အပြင်ပြ button လေးတစ်ခုထည့်လိုက်မယ်လိုတော့မလိုဘူးဗျာဒီ button လေးပါရထည့်စရာလောလောဆယ်မလိုသေးဘူးဒါပေမဲ့ကျွန်တော်ထည့်လိုက်မယ် right click on text လာ sorry button ဆွဲထည့်တာ text ဝင်လာတယ်အဲ့တော့ text ကိုကျွန်တော်က add လုပ်မယ် new string wifi wifi ပြောင်း GECT project မိတ်ဆွေရခင်ဗျာမိတ်ဆွေတို့ကကြားတဲ့နာမည်ပေးကျွန်တော်ကတော့ကျွန်တော်နာမည်ကျွန်တော်ပေး wifi underscore oh come on pro GECT project လို့ပြောင်းလိုက်ဒါက string ဒါက new string ရဲ့ r ပေါ့ဗျာ r string ဆိုတော့ကျွန်တော်ဟိုနောက်ကြရင် java activity java class တဲ့ကနေခေါ်မှာလောလောဆယ်တော့ဒါတွေတဘောပေါက်ချင်မလို့လေဘူးဒီကျွန်တော်လုတ်လို့ပဲခဏလုတ်ထားလိုက်ပြီးရင် string ကိုအပေါ်နဲ့တင်မယ် okay good ဒါကကျွန်တော်ရဲ့ user interface ပြာနော် user interface ကိုမကြည့်ဘဲနဲ့ကုတ်နဲ့ရေးမယ်ရတယ်မင်းမင်းကွက်ရှိဒီမှာအလုံးပေါ်လာမယ်ကျွန်တော်ကဟိုမှာ text view လေးတစ်ချက်ထည့်ထားတယ်wifi project ဆိုပြီးတော့ကျွန်တော် text တစ်ခုထည့်ထားတယ်အဆုံးကကျွန်တော်ထည့်လိုက်တဲ့ text လေးနော်ဒီကဒီမှာ hello world ဆိုတဲ့ကောင်ပေါ်နေတယ်ဒီကောင်ကလည်း text view ပဲမပြောရင်ကျွန်တော်ဒီမှာတစ်ချက်တော့ကြည့်လိုက် hello world ပေါ်နေ right click ထောက်ပြီး delete နှိပ်လိုက် hello world delete လိုက်ရင် hello world ပျောက်သွားမယ်အဲ့တော့ main.xml မှာတစ်ချက်တော့ကြည့် hello world နဲ့ပတ်သက်တဲ့ text တွေကပျောက်သွားလိုက်မယ်ဒါက xml xml သင်ခန်းစာကိုကျွန်တော် sanitize code မှာတင်ပေးထားမယ်သွားလေ့လာပါဒီမှာတော့ကျွန်တော်အများကြီးတင်ပေးမယ်လို့မမျှော်လင့်တော့အဲ့တော့ဒီ text လေးနော် text ကပါလေကျွန်တော်တို့ wifi project ဆိုတဲ့ text လေးနော်အဲ့တော့ကျွန်တော်တို့ဒီမှာ graphic user graphic user interface မှာ graphic layout မှာတစ်ချက်သွားပြီးတော့ right click ထောက်ပြီးတော့ delete လုပ်ပြီးဖြတ်လိုက်ရင်ရောဘာဖြစ်လဲဘာဖြစ်လဲဆိုတော့ဒီမှာလာကြည့်လိုက်ရင် text မရှိတော့ဘူးဗောဗျာနော် related layout တစ်ခုပဲရှိတော့တယ် okay ပြန်ထည့်ခြင်းနဲ့ဆိုရင်လည်းကျွန်တော်ဥမာ button လေးတစ်ခုထည့်မယ်အခုဒီမှာ button မထည့်ရင်တစ်ချက်လာကြည့်နော် sorry button မထည့်ရင်တစ်ချက်လာကြည့်ဒီမှာ related layout တစ်ခုပဲရှိရယ်နော်အခုကျွန်တော် button လေးတစ်ခုကို user interface ရင်လာထည့်ပြရမယ် button ကိုဆွဲမယ်ဒီထဲကိုထည့်လိုက်မယ်ထည့်ပြီးတော့အဲ့ button ကိုကျွန်တော် right click ထောက်ပြီးတော့edit text ပဲကျွန်တော် text ပဲပြောင်းလိုက်မယ် new string လုပ်လိုက်မယ် new string ဆိုပြီးတော့ butt next next butt button လို့ကျွန်တော်နာမည်ပေးလိုက်မယ် next come on next button next next butt button ပဲကျွန်တော်ပေးလိုက်မယ် next button okay တစ်ချက်နှိပ်လိုက်ဒါဆိုရင်ကျွန်တော်ရဲ့ button လေးက next button လို့ပြောင်းသွားလိုက်မယ် u button မဟုတ်တော့ next button ဖြစ်သွားရင်နော်ဒီမှာလာကြည့်လိုက်ကျွန်တော်ဟို main dot layout မှာဒါဆိုရင်အဆုံးကကျွန်တော် related layout တခုဒါလေးပဲရှိရယ်လေနော်sorry ဒါလေးပဲရှိရယ်ပေါ့နော်အခုကျတော့ကျွန်တော်ဘာပါလာပြီလဲ button လေးပါလာပြီ button ရဲ့နာမည်ကိုလည်းကျွန်တော်က next button လို့ပေးခဲ့တယ်ဒီမှာ string လေး @string slash next button ဆိုပြီးပြနေတယ်သူက web content content ကိုကျွန်တော်က web လုပ်ထားတယ်ဆိုတော့ content အပြည့်ပေါ့ဗျာနော်ဒီမှာတစ်ချက်လို့ကျွန်တော်ဒီမှာတစ်ချက်ပြန်ပြောင်းလို့ရရဒီမှာ related layout မှာ layout width ကိုကျွန်တော်ကother ဆိုပြီးတော့ဘာလို့ပြောင်းလို့ရလဲဆိုတော့ cancel တစ်ချက်နဲ့ကျွန်တော်တို့ web content မထားဘဲနဲ့ free content လည်းရတာကြာနော်အဲ့ပြောရတဲ့ကျွန်တော်ဒီတန်ကန်းစာမှာဒါတွေမတင်သေးပါဘူးအဓိကဒီ application လေးကိုကျွန်တော်ကနေရာပြောင်းတော်ရအောင်ရပြီ free content oh come on align one what the heck is a problem
ဝက်ကွန်တမဲပြန်ထားလိုက် WIP rat WRA sorry စလုံး WRAP ဝက်ကွန်တမ်အာ graphic layout ကိုပြန်လာမတွေ့ရဘူးမတွေ့ရရင်ကျွန်တော်ပြန်လာအကြီးရှိနေပြီအဲ့တော့ကျွန်တော်တွက်ပြင်မှုအတွက်ဒီကိုတစ်ချက်လာပြီးအပေါ်တင်ချလိုက် pattern လေးကိုတစ်ချက်နှိပ်နှိပ်ပြီးတော့သူ့ကျွန်တော်ဝက်ကွန်တမ်ဆိုပြီး pattern layout ကိုကျွန်တော်တစ်ချက်ပြန်ပြောင်းမယ် pattern content layout ကိုကျွန်တော်ကလာပြီးတော့ဒီမှာ right click တော့လေးအောင်ပါ sorry w r a p warp content ဒါဆိုရမှာလေအော်ရတယ် okay okay အော်ဒီပုံလေးပဲခဏထားလိုက်တော့ကျွန်တော်နောက်ကျရင် button အရှိလောက်တဲ့နေ့ပဲကျွန်တော်ပြပေးမယ်လောလောဆယ်ဒီပုံလေးပဲရှိတယ်ဘောနော်အဲ့တော့ next button လည်းရှိသွားပြီဆိုတော့ကျွန်တော်ပါဆက်လုပ်ရမယ်ဘာမှမလုပ်ပြကျွန်တော်ဒီ application ကိုပဲ run ကြီးလိုက်ရမယ်နောက်တစ်ချက်နော်အဲ့တော့ emulator နဲ့တစ်ချက် run ရမှာလေကျွန်တော်ဒီမှာလာပြီးတော့တစ်ချက်နှိပ် run x android application တို့တစ်ချက်နှိပ်လိုက်အခု android application တို့တစ်ချက်နှိပ်ပြီးမယ်ဘာပါလာမလဲဘာပြလာမလဲလို့ကျွန်တော်ခဏစောင့်ကြည့်လိုက်ဘာမှမပြလာဘူးဖြစ်နေတယ်မကြာဘာလို့မပြလာလဲဆိုတော့ဒီကိုတစ်ချက်ပြန်နှိပ်လိုက် run as android application လို့မနှိပ်ဘဲနဲ့ run configuration တို့တစ်ချက်နှိပ်လိုက်နှိပ်လိုက်ပြီးရင်ဒီလိုစာမျက်နှာပေါ်လာပြီးမယ် run configuration စာမျက်နှာဒီမှာမှ android application ကို double click နှိပ်လိုက်ဒါဆိုရင်ကျွန်တော် application ဘယ် android application ကိုကျွန်တော် run မှာလဲဆိုတော့ပြောလိုက်မယ်ကျွန်တော် application ရဲ့ project name ရပါတယ်လေ wifi ဆိုတဲ့ project name အဲ့တော့ browse ကိုတစ်ချက်နှိပ်လိုက်ရင်ဟာမှာ wifi ဆိုတာတွေ့ရလိမ့်မယ် double click နှိပ်လိုက်ဒါဆို wifi project ကို run မယ်လို့သူတိသွားပြီတိသွားရင်ဆိုကျွန်တော်ကဘာဆက်လုပ်မလဲဆိုတော့target ကိုကျွန်တော်တို့တွားမယ် target ကဘယ်ကောင်နဲ့ကျွန်တော်တို့ run မှာလဲဆိုတော့ကျွန်တော်အစိုးရပြောခဲ့တဲ့ emulator လေးကျွန်တော်တို့တည်ထွင်ခဲ့တဲ့ Nexus 7ဆိုတဲ့ emulator နဲ့ run မယ်လို့ပြော apply တစ်ချက်နှိပ်ပြီးတော့ run လို့တစ်ချက်နှိပ်လိုက်ရင် yes save save ခိုင်းတာဗျာကျွန်တော်ရေးခဲ့ကိုတွေ run လို့တစ်ချက်နှိပ်လိုက်ရင်ကျွန်တော်တို့က run လာလိမ့်မယ်ဟုတ်လား run လေးပါလား okay run ပြီခဏဆောင်ကျွန်တော်တို့တည်ထွင်ခဲ့တဲ့ next button လေးပေါ်လာလိမ့်မယ်ခဏဆောင်3မိနစ်လောက်ဆောင်အောင်ကျွန်တော်တော်တော်အားညောင်းပြီဘာဒီ3မိနစ်တွင်ဘာမှပြောလို့โอเคตะสินตัดลาบีนอกตะสินส่วนจะโปลาละโอเคกูดเราดิมาโปลาบีส่วนดิมาตะเฉ็ดพ่นไปอันล็อกลงไปไล่ถ้าส่วนขณะนี้ส่องบ่มาไม่ลงเนี่ยดีได้มั้ยถ้าขณะนี้ส่องเฮ้ใช่มั้ยล่ะบาเลยสอตู้หลูๆเราเนี่ยซ้อมอ่ะดีทรินได้โปรเจกต์โรนไปนี่เลยมั้ย Hey guys hurry up okay run me next pattern ဆိုတဲ့ project လေးเนาะအဲ့တော့မိတ်ဆွေတို့ဘာလုပ်လို့ရလဲ next pattern လေးဒီသင်္ကန်းတော့မှာ next pattern ပဲနောက်တစ်ခါတော့ဒါဒီ pattern လေးကိုနှိမ့်လိုက်ကြအောင်ဘာလဲtools လာမယ်အဲ့လိုပဲနောက်ထပ် activity တခုပြောင်းတော့စာမျက်နှာကိုပြောင်းအောင်ဆိုကြပါဆိုဒါဆိုရင်သင်္ကန်းတာ1ဆိုသင်္ကန်းတာ1ကို click လုပ်နှိမ့်လိုက်ရင်နောက်သင်္ကန်းတာ1နဲ့ပတ်သက်တဲ့စာမျက်နှာကိုကြွားမယ်ပေါ့ဒါကိုကျွန်တော် activity လို့ခေါ်တယ်အဲ့ကောင်စာမျက်နှာပြောင်းလာအောင်เนาะစာမျက်နှာတွေကို activity တခုစာမျက်နှာတခုကနောက်ထပ်စာမျက်နှာတခုကိုပြောင်းရင်နောက်ထပ် activity တခုကိုပြောင်းတာဒါမျိုးတင်ပေးမယ်အခုကတော့ကျွန်တော်ဒီတိုင်းလေးအောင်မြင်သွားတဲ့အဲဖန်တီးပြီးွားရင်ခြေကိုပြန်လို့ချက်ပြန်သွားမယ်ပြန်သွားပြီးတော့ဒီမှာဗာပြက်နတ်တက်အောင်လာပြီးတော့အော် okay တစ်ချက်နှိပ်ထားလိုက်ဗာပြက်နတ်တက်အကိစ္စမရှိဘူးအော်ဒီမှာကျွန်တော်လာပြီးတော့ menu ကိုတစ်ချက်ကြည့်ကြည့်လိုက်အပေါ်တက်လာရင်ကျွန်တော်ရဲ့ project လေးကိုတွေ့ရတယ်မြင် wifi ဒီတက်ပုံလေးမြင်တယ်မလားအဲ့မဆိုကျွန်တော်ဒီတက်ပုံမထည့်ထားရင်ဒီတိုင်းမပေါ်ဘူးသူများတွေဒီမှာ click နှစ်ချက်နှိပ်လိုက်ရင်တချက်နေလဲရပါတယ် next pattern ဆိုတော့ကျွန်တော် project ပေါ်လာရမယ်အာဒီတင်ကနာတော့လောက်ပဲမြန်နားမနေတော့ရှိလေစိတ်မပူနဲ့ဒီတင်ကနာမှာဒီ code တွေရေးတာဘာမှမပါဘူး code တွေရေးတာတော့တွမရှုံနေနဲ့အာဒီ property တွေပြောင်းတာဘာမှမပါဘူးအဓိကကတော့ android setting ချမယ် emulator ကိုကျွန်တော်ဖန်တီးမယ်ဒီမှာ emulator ကိုဖန်တီးမယ်ပြီးတော့ကျွန်တော်ဒီမှာလာပြီးတော့အာ SDK ကို install လုပ်တဲ့နဲ့ android version ကြီးအားလုံး install လုပ်တာပါမယ်နောက် download လုပ်ပြီးတော့project ထည့်တာပါမယ်ဒါပဲကျေးဇူးများတင်ပါတယ်နားမနေတော့ရှိရင်လဲနောက်တကယ်တော့ထပ်ပြီးရှင်းသွားပါလိမ့်မယ်ဆိုတော့ stop